မိခင်နိုင်ငံကနေထွက်သွားပြီးနိုင်ငံသားသားဖြစ်ခံယူလိုက်တဲ့မြမအမှုပညာရှင်9ဦးနံပါတ်1ရဲမင်းပိုင်ရဲမင်းပိုင်ဟာဆိုရင်အရှင်မင်းသားကြီးဖြစ်ပြီးတခေတ်တခါကအောင်မြင်ခဲ့တဲ့မင်းသားတစ်ယောက်လည်းဖြစ်ပါတယ်မြမနိုင်ငံမှာအောင်မြင်ပြီးနောက်ပိုင်းအမေရိကကိုပြောင်းရွှေ့နေထိုင်ပြီးအမေရိကန်နိုင်ငံသားဖြစ်ခံယူလိုက်တာပဲဖြစ်ပါတယ်နံပါတ်2စမိုင်းတထင်းမကြီးစမရဆိုရင်လေမြန်မာနိုင်ငံရဲ့အောင်မြင်နေတဲ့သူတွေကတယောက်ပဲဖြစ်ပါတယ်။လက်ရှိမှာအမေရိကန်နိုင်ငံမှာနေထိုင်ပြီးအမေရိကန်နိုင်ငံသားဖြစ်ခံယူထားတာပဲဖြစ်ပါတယ်။နံပါတ်3ခွန်စင်နေကြီးခွန်စင်နေကြီးကလည်းမြန်မာနိုင်ငံရဲ့မိန်းမတစ်လက်ဖြစ်ပြီးသူမဟာကာယလမဲ့တယောက်ဖြစ်ကစရုစိတ်များစွာကိုပိုင်ဆိုင်ထားတဲ့သူတစ်ယောက်လည်းဖြစ်ပါတယ်။အခုချိန်မှာတော့ခွန်စင်နေကြီးဟာအမေရိကန်နိုင်ငံသားဖြစ်ခံယူထားတဲ့သူတစ်ယောက်လည်းဖြစ်ပါတယ်။နံပါတ်၄ရဲကိုကိုလင်းစနီစောရဲ့ခင်မောင်ဖြစ်သူရဲကိုကိုဟာဆိုရင်လေတရုတ်နိုင်ငံသားဖြစ်ခံယူထားတဲ့တူတူပဲဖြစ်ပါတယ်မြမပြီမှာရုပ်ရှင်များစွာကိုရိုက်ကူးခဲ့ပြီးသူ့ရဲ့မိဘရှိရာတရုတ်ပြည်ကိုပြောင်းရွှေ့နေထိုင်ခဲ့ပြီးတရုတ်နိုင်ငံသားဖြစ်ပြောင်းရွှေ့နေထိုင်ခဲ့ပါတယ်နံပါတ်၅ချမ်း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 ကိုတော့မသိတဲ့သူမရှိတော့ပါဘူးမြမနိုင်ငံမှာကြော်ကြားတဲ့အဆိုတော်ဖြစ်ပြီးအီတလီလူမျိုးနဲ့လက်ထက်ကအခုခါမှာတော့ချမ်းချမ်းဟာအီတလီနိုင်ငံသားဖြစ်ခံယူထားတာပဲဖြစ်ပါတယ်ဒီကနေ့မှာတော့နိုင်ငံသားဖြစ်ခံယူထားတဲ့မြန်မာနိုင်ငံဘွားနှုတ်ပညာရှင်တွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ပရိသတ်ကြီးများအနေနဲ့နောက်ထပ်ကြာရှိနေတဲ့အမေနိုင်ငံကိုထွက်ခွာပြီးနိုင်ငံသားဖြစ်ခံယူထားတဲ့နှုတ်ပညာရှင်တွေကိုတင်ကွန်မန့်လေးမှာရေးသွားပေးခဲ့ကြပါအောင်နော်